များထင်တဲ့ကြားသလိုဟဲဝင်ရံနဲ့ဝိုင်းစိုးခိုင်တဲ့တို့ကိုချစ်သူတွေအဖြစ်တွေ့ရတော့မှလောင်းအလုံးမဲမိကလာပါဗမစ်နောင်ကနေကြိုးစိုးလိုက်ပါတယ်ဝိုင်းစိုးခိုင်တဲ့ကအခြေရေးအခြေရာမှာကံမကောင်းလွတ်လှတာကြောင့်အခြေရေးကံခေသူအဖြစ်တောင်းတင်စားထားကြရပါတယ်အချစ်ကြီးတဲ့ဝိုင်းစိုးခိုင်တဲ့ဟာအချစ်ဦးဟဲဝင်ရံနဲ့ခွဲခဲ့ရပြီးတဲ့နောက်ပိုင်းမှာအချစ်တဲ့တဲ့တစ်ခုပြီးတစ်ခုကိုချပြခဲ့ပေမဲ့လည်းတစ်ခုမှကြာရှည်စွာမမြဲနေခဲ့ပါဘူးမကြတဲ့ခင်ကလည်းနောက်ဆုံးလက်ထပ်ပေါင်းတင်ထားတဲ့အောင်လာနဲ့လမ်းခွဲခဲ့တာကြောင့်ဘရိတ်တဲ့ကဝိုင်းစိုးခိုင်တဲ့ကိုတနာနေကြရတာပေါ့အချစ်ရဲမကံမကောင်းတဲ့ဝိုင်းစိုးခိုင်တဲ့ကိုတာယာအေးချမ်းတဲ့အချစ်တဲ့နဲ့အမျက်ဆုံးမြင်တွေ့စေချင်ကြတဲ့အချိန်မှာပဲဝိုင်းစိုးနဲ့ဟဲဝင်ရံတို့ရဲ့ဗီဒီယိုလေးကဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့လာခဲ့ပါတယ်ဗီဒီယိုထဲမှာဝိုင်းစိုးခိုင်တဲ့ကဟဲဝင်ရံနဲ့စကားတွေအများကြီးပြောနေကြသလိုရီမောပျော်ရွှင်နေကြပါတယ်နှစ်ယောက်သားရဲ့လွတ်လပ်စွာပြောဆိုဆက်ဆံနေတဲ့ပုံရိပ်တွေဟာမြေရသူတွေအဖို့ကျဉ်းနှူးစရာမြင်ကွင်းလေးတစ်ခုဖြစ်ခဲ့ရပါတယ်။ဟိဝင်ရံနဲ့ဝိုင်းစုခန့်သိန်းတို့ဟာလမ်းခွဲပြဆဲပြီးတဲ့အချိန်ကစလို့တယောက်တလန်းစီဖျက်ဆီးခဲ့ကြရတာပေါ့။အခုလိုနှစ်ယောက်ကြားထဲမှာဘာမှမဖြစ်ခဲ့သလိုရင်းနှီးနေတာဟာတာမန်ထက်ပိုတဲ့ဆက်ဆံရေးများရှိနိုင်မလားလို့လူတချို့ကပြောနေကြပြီးဖြစ်ပါတယ်။ဝိုင်းစုခန့်သိန်းပြောသမျှကိုအာယုံစိုက်ပြီးစိုက်ကြည့်နေခဲ့တဲ့ဟိဝင်ရံရဲ့ထူးခြားတဲ့မျက်ဝန်းတွေကြောင့်ပဲပရိသတ်တွေကပြန်တွဲတော့မှလာလို့ထဲကြီးကိုစီဖြစ်နေရတာလည်းဖြစ်ပါတယ်ပရိသတ်ချို့ကတော့သူတို့နှစ်ယောက်ကိုချစ်သူဆုံးတွဲတွေဖြစ်အများဆုံးတွေ့ချင်နေကြပါတယ်အချစ်ကြောင့်ခံစားနေရတဲ့ဝိုင်းစုခန့်တဲ့ရဲ့ဒဏ်ရာတွေကိုအချင်းအောင်ဟဲဝင်ရံကကုသပေးနိုင်မယ်လို့ယုံကြည်သူတွေရှိနေလို့ဖြစ်ပါတယ်ဒါပေမဲ့အချစ်ရဲရဆရာကြီးတွေတချို့ကတော့ဇလန်းဟောင်းတွေဆိုတော့ပြန်ဆောင်စည်းဖို့မဖြစ်နိုင်ဘူးဆိုပြီးပြန်လည်းမပေါင်းစည်းစေချင်ကြပါဘူးပြန်တွဲပြီးမှနှစ်ယောက်လုံးနာကျင်ရတာမျိုးဖြစ်မှာဆိုတဲ့အတွက်အရင်နည်းဆုံးတငယ်ချင်းတွေဖြစ်တာဆက်သွားစေချင်ကြတာပေါ့အသက်အရွယ်တစ်ခုကိုရရှိသွားပြီဖြစ်တာကြောင့်တို့ရဲ့ခံစားချက်တွေကလည်းတည်ငြိမ်သွားခဲ့ပါပြီဒါပေမဲ့ဟိဝင်ရံနဲ့ဝိုင်းစိုးခိုင်တဲ့တို့ကအင်တာဗျူးတွေလည်းတူတူဖြေဆိုတာမျိုးတွေတော့မရှိသေးပါဘူးဟိဝင်ရံကဝိုင်းစိုးခိုင်တဲ့ပုံမှာဒေါသတွေမုန်းတီးစိတ်တွေမရှိတော့ပဲအရင်လိုအေးအေးချမ်းချမ်းနဲ့နှုတ်ဆက်ခေါ်ပြောနေမှာပါဆိုပြီးလဲအင်တာဗျူးတစ်ခုမှပြောပြထားပူပါတယ်ဝိုင်းစိုးခန့်သိန်းကလည်းအညိုးတွေမရှိတာကြောင့်သူ့ရဲ့စိတ်ထားရိုးရှင်းပုံကပေါ်လွင်နေပါတယ်။လက်ရှိမှာတော့ဟင်းဝင်ရံကချစ်သူရှိနေတယ်လို့အသိပေးထားတာဖြစ်ပြီးဘသူလဲဆိုတာကတော့ထုတ်ပြောထားခြင်းမရှိပါဘူး။ပရိသတ်များစုကတော့ဆွေပြည့်တစဉ်နဲ့သာထင်နေကြကြတာဖြစ်ပါတယ်။အခုဗီဒီယိုလေးထွက်ပေါ်လာခဲ့တဲ့အချိန်မှာတော့ဝိုင်းစိုးနဲ့သဘောတူတဲ့သူတွေနဲ့ဆွေပြည့်တစဉ်နဲ့မှသဘောတူပါတယ်ဆိုပြီးလဲနှစ်ဖွဲ့ကွဲကုန်ကြပါတယ်။မိဘတွေကလည်းအတိတ်ကလိုချုပ်ချယ်မှုမျိုးတွေမရှိတော့တဲ့အတွက်အိမ်တော်ပြုတ်ရမယ်ဆိုရင်တော့တကယ်ချစ်တဲ့သူကသာလွတ်လပ်စွာရွေးချယ်သွားတော့မယ့်အကြောင်းကိုလည်းဟိဝင်ရံကအသိပေးထားပါတယ်။ဘရိတ်တို့အနေနဲ့ရောဟိဝင်ရံနဲ့ဝိုင်းစိုးခန့်သိန်းတို့ကိုအရင်လိုချစ်သူဆုံးတွဲဖြစ်မြင်ကျင်ကြလားဆိုတာပြောပြခဲ့ပါဦးနော်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအထက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။